သတ္တမိမိတို့အားလုံးပဲမင်္ဂလာပါခွင့်ဒီနေ့ဆီယမတင်မယ့်ဘာသာရပ်ကတော့ပထမတန်းသင်္ချာဘာသာအခန်း15ဖြစ်ပါတယ်အခန်း15ကနေရာအစဉ်ပြဂိမ်းများဖြစ်ပါတယ်ကဲစာအုပ်ထုတ်လိုက်ရအောင်စာအုပ်ရဲ့မတိကကိုကြည့်ကြည့်ရအောင်အဲ့တော့နေရာအစဉ်ပြဂိမ်းများအစာမျက်နှာ139ဖြစ်ပါတယ်ကဲဒါဆိုရင်ကဲစာမျက်နှာ139ကိုကြည့်ရအောင်အဲ့တော့ဒီမှာဆိုရင်တဲ့တီနေရာကိုတဲ့နေရာအစဉ်ပြကိန်းနေနဲ့သုံးပြီးပြောလို့ရတယ်တဲ့ဟုတ်ပြီနော်အဲ့တော့ရေတွက်ကိန်းက1 2 3 4 5လို့ပြောမိပြီဟုတ်ပြီနော်အချိန်မြောက်နဲ့ပြောမယ်ဆိုရင်တစ်ချိန်နှစ်ချိန်သုံးချိန်ဒီချိန်5ချိန်ဆိုပြီးတော့ဆရာမတို့ကပြောကြတယ်ဟုတ်ပြီနော်နေရာအစဉ်ပြကိန်းအနေနဲ့ပထမဒုတိယတတိယစတုတ္ထပြင်စမဆိုပြီးတော့တုံ့ပြန်ရတယ်။ဒီအခန်းကိုသင်ကြားရတဲ့ရည်ရွယ်ချက်ကတော့သားတို့သမီးတို့အနေနဲ့ပထမကနေပြီးတော့ပြင်စမအထိနေရာအစဉ်ပြကိန်းတွေကိုသိရှိဖို့အတွက်ရည်ရွယ်ပါတယ်သားတို့သမီးတို့ရေ။ဟုတ်ပြီနော်။ကဲအဲ့ဒါဆိုရင်ဆက်သွားရအောင်နော်။ကဲဇပွဲပေါ်မှာတတိယလုံးတင်ထားတယ်တဲ့။ကဲဘေဘက်ကနေရေးကြည့်မယ်နနက်သေးရှိရယ်ပန်းသည်စပြစ်သည်ငပြောသည်နောက်ဖရဲသည်ရှိမယ်ညဘက်ကနေလည်းရေးလို့ရတယ်နော်ဒါကြောင့်ဘေဘက်ကရေးတွက်မယ်ဆိုရင်ပထမသည်နနက်သည်ဒုတိယသည်ပန်းသည်တတိယစပြစ်သည်စတုတ္ထငပြောသည်ပြစ္ဆမကဖရဲသည်ဖြစ်မယ်ညာဘက်ကရေးမယ်ဆိုရင်ဖရဲသည်ကပထမဖြစ်သွားမယ်ဟုတ်ပြီနော်နန္ဒသည်ကပြင်စမဖြစ်သွားမယ်ဟုတ်ပြီနော်သားတို့သမီးတို့ဒါဆိုရင်ရေးတွက်တတ်မယ်နော်ဘယ်ဘက်ညာဘက်ကနေရေးတွက်တတ်မယ်ကဲဒါဆိုရင်ဒီမှာမိသားတွေနော်ပန်းသည်တတိယဦးတဲ့နေရာကိုနေရာအစဉ်ပြနေဂိမ်းနေပြောပါတဲ့မပြောသည်ရတဲ့ညာဘက်ကရေးတွက်မယ်ဆိုရင်ဘယ်နေရာမှာရှိမလဲမပြောသည်ရညာဘက်နေရေးတွက်ကြည့်ရအောင်ပထမဒုတိယဒါကြောင့်ဟုတ်တယ်ဒုတိယနေရာမှာရှိဘယ်ဘက်ကနေပြီးတော့ရေးတွက်မယ်ဆိုရင်မပြောသည်ရဘယ်လောက်မှာရှိလဲပထမဒုတိယတတိယဟုတ်တယ်စတုတ္ထမှာရှိပါတယ်ဟုတ်ပြီနော်စပြစ်သီးရအောင်စပြစ်သီးရညာဘက်ကရေးတွက်မယ်ဆိုရင်ပထမဒုတိယတတိယဟုတ်တယ်တတိယနေရာမှာရှိဘယ်ဘက်ကရေးမယ်ဆိုရင်တော့ပထမဒုတိယတတိယဟုတ်တယ်တတိယနေရာမှာရှိနေပြီရမယ်နော်ကဲဒါဆိုရင်နံပါတ်1ကိုဆက်သွားရအောင်ပုံငယ်မှာတဲ့တရိษံ9កောင်ရှိတယ်ညာဘက်ကရေးတွက်မယ်ဆိုရင်တဲ့ဒုတိယနေရာမှာရှိရယ်တရိษံကိုဝိုင်းပါကဲဘယ်ဘက်ရှိမယ်ညာဘက်ရှိမယ်ဟုတ်ပြီနော်ဒါဆိုရင်စပြီးတော့ရေးတွက်ကြည့်အောင်ညာဘက်ကရေးတွက်မယ်ဆိုရင်ဒုတိယနေရာဒါဆိုရင်ဒီမှာညာဘက်ပထမဒုတိယကဲဒါဆိုရင်အဖေရဟုတ်တယ်ကာကြီးဝက်ကလေးဖြစ်ပါလေခွေကဲနံပါတ်ခွေသွားရအောင်ဘယ်ဘက်ကရေးတွက်မယ်ဆိုရင်တဲ့ပထမနေရာမှာရှိရယ်ဂရိစံကိုဝိုင်းပါကဲဘယ်ဘက်ကရေးတွက်မယ်ဒီဆိုတော့ဘေဘက်ကရေးတက်တယ်ပထမဆိုတော့ဟုတ်တယ်ညက်ကလေးဖြစ်ပါလေခွေကဲခန်းငယ်ကိုကြည့်ကြည့်ရအောင်ကြောင်ရဲ့နေရာကိုတဲ့နီးနီးနဲ့ပြောကြည့်ပါတဲ့ကဲကြောင်ကဘေဘက်ကရေးမယ်ဆိုရင်ပထမဒုတိယဒုတိယနေရာမှာရှိမယ်ညာဘက်ကရေးမယ်ဆိုရင်ပထမဒုတိယတတိယစတုတ္ထမှာရှိမယ်ဒါကြောင့်ကြောင်ကြီးဘယ်ဘက်ကနေဒုတိယညာဘက်ကနေစတုတ္ထနေရာမှာရှိပြီဟုတ်ပြီနော်ကဲနံပါတ်3သွားရအောင်ကားကားစီတန်းတန်းစီလာတယ်ထားတယ်တဲ့ရှေ့ဘက်ကရေတွက်ရင်တဲ့တတိယနေရာမှာရှိတဲ့ကားကိုဝိုင်းပါဟုတ်ပြီနော်ရှေ့ဘက်မှာရှိတဲ့ရေတတိယနေရာဆိုတော့တစီပထမဒုတိယတတိယဟုတ်တယ်ကားအပြလေးဖြစ်နေနော်ဟုတ်ပြီနော်ကဲဒါဆိုရင်တော့နံပါတ်ခါကိုနောက်ဘက်ကရေတွက်ရင်တဲ့ပြင်စမနေရာမှာရှိတဲ့ကားကိုဝိုင်းပါတဲ့ဟုတ်ပြီနော်ဒါဆိုရင်ပထမဒုတိယတတိယစတုတ္ထပြင်စမဟ
ဟုတ်ပါတယ်။ကအပြာလေးပဲဖြစ်ပါတယ်။ဟုတ်ပြီနော်။ကဲကားကင်။နေမောရောင်ကားရဲ့နေရာကိုတဲ့နင်းကနေနဲ့ပြောပြပါမယ်။ကဲနေမောရောင်ကားလေးနေမောရောင်ကားလေး။နေမောရောင်ကားကရှေ့ဘက်ကရင်နေဆိုရင်ပထမဒုတိယ။နောက်ဘက်ကရင်နေဆိုရင်ပထမဒုတိယတတိယစတုထ။ဟုတ်ပြီနော်။ဒါဆိုရင်ရှေ့ဘက်ကနေဒုတိယနေရာနောက်ဘက်ကနေစတုထနေရာမှာရှိပါလိမ့်။ရမယ်နော်။ကဲနံပါတ်၄ဆက်သွားရအောင်။နံပါတ်၄ကတော့ကွက်လက်ထဲမှာရှိရမယ့်အချိန်ပေါ့။မြောက်ကိန်းတွေကိုရေးပေးပါမယ်။ဒါကတော့တာလူသမီးဝင်နေတယ်။ဒီတိုင်းပဲရေးပေးရမယ်။တစ်ချိန်မြောက်တစ်ချိန်မြောက်ဆိုပြီးတော့ရှင်းသွားပေးရမယ်။ရမယ်နော်။ကဲနောက်တစ်ခုဆက်သွားရအောင်နော်ကဲနံပါတ်2ခလေး9ယောက်တန်းစီထိုင်နေတယ်ဟုတ်ပြီနော်ဘယ်ဘက်ကနေညဘက်တန်းစီထိုင်နေတယ်ဘယ်ဘက်ကလူ၄ယောက်ကိုဝိုင်းပါလဲဟုတ်ပြီနော်အဲ့တော့ဘယ်ဘက်ကလူ၄ယောက်ဝိုင်းခိုင်းထားတယ်ကကြည့်ရဟုတ်ပြီနော်ခါကွေးကကိုဘယ်ဘက်ကရေတွက်ရင်တဲ့စတုထနေရာမှာရှိရလို့ဝိုင်းပါလဲဒါကြောင့်လူ၄ယောက်ဆိုတာ ਨੇစတုထနေရာမှာရှိရဲ့လူဆိုတာမတူဘူးဆိုတာဒါရုသမီးကိုသိရမယ်။ကဲ၊ကာကြီးအဖေကဘယ်ဘက်ကလူလေးရောက်မလို့ဆရာမတို့ကလေးရောက်ဘယ်ဘက်ကနေပြီးတော့ရေပြီးတော့ဝိုင်းလိုက်တယ်။ဘယ်ဘက်ကရေတွက်ရင်စတုထနေရာဆိုလို့ဆရာမတို့ကပထမဒုတိယတတိယစတုထဆိုပြီးတော့ဒီကျောင်းသားလေးပဲဖြစ်မယ်။ဟုတ်ပြီနော်ဒါကြောင့်စထုတ်ထနေရနဲ့လေးရောက်နဲ့မတူဘူးဆိုတာကိုသားတို့တပီတို့သိရမယ်။ကဲနောက်ခုကြည့်ရအောင်။နံပါတ်၅ညာဘက်ကပုံလေးကိုသုံးပြီးတော့တဲ့ဘေးကုန်းနေဖြေပါတဲ့။ဘယ်ဘက်ကလူ၂ယောက်ကိုဝိုင်းပါတဲ့။ကဲဘယ်ဘက်ကလူ၂ယောက်ဒီနဲ့ဟုတ်ပြီနော်ဒါဆိုရင်ဒီ၂ယောက်ရှိပြီ။ဘယ်ဘက်ကရေတွက်ရင်တဲ့ဒုတိယနေရာမှာရှိတယ်လို့ဝိုင်းပါတဲ့။ကဲပထမဒုတိယဟုတ်တယ်။ဒီကျောင်းသားလေးပဲဖြစ်မယ်။ညာဘက်ကလူ၃ယောက်ဝိုင်းပါတဲ့။ညာဘက်ပထမဒုတိယတတိယဟုတ်ပါတယ်။ဒါတို့သမီးတို့ရေ။ကဲခါကြီးကိုသွားရအောင်။ညာဘက်ကရေတွက်ရင်တဲ့တတိယနေရာမှာရှိတယ်လို့ဝိုင်းပါတဲ့။ကဲညာဘက်ကရေရအောင်။ပထမဒုတိယတတိယကဲတတိယလို့ကဒီကျောင်းသားလေးပဲဖြစ်ပါလေကဲဒါဆိုရင်သားတို့သမီးတို့နားလည်မင်းတို့နေရာအစဉ်ပြကိန်းလေးကိုပြောတဲ့အခါမှာပထမဒုတိယတတိယစတုထပင်စမဆိုပြီးတော့ပြောသွားတယ်ကဲနောက်တစ်ခုနံပါတ်3တန်းစီရမှာတဲ့ဇင်စီရတဲ့ရှေ့ဘက်ကရေတွက်ရင်စတုထနေရာမှာရှိရင်ဇင်စီရရှေ့ဘက်မှာလူဘယ်နှယောက်ရှိတယ်လဲဟုတ်ပြီနော်ဒါဆိုရင်သားတို့သမီးတို့ရေပုံဆွဲကြည့်ကြရအောင်နော်ဇင်စင်ရစထုတ်တာနေရာမှာရှိတယ်ဒါဆိုရင်ဆရာမတို့ကရှေ့ရရင်စထုတ်တာနေရာဖြစ်တာပဲဒီတော့သူရှေ့ရလူကိုရေတွက်ကြည့်ရအောင်တယောက်နေရာ၃ယောက်ဒါကြောင့်အဖြေက၃ယောက်ဖြစ်ပါတယ်ကဲနံပါတ်90နံပါတ်6ဆက်သွားရမှာတန်းစီရပါတဲ့အောင်အောင်ရဲ့ရှေ့ဘက်မှာလူ6လူ4ယောက်ရှိရင်အောင်အောင်ကရှေ့ဘက်ကရေတွက်ရင်ဘယ်နေရာမှာရှိပါသလဲဟုတ်တာပေါ့အရှိပါလူ4ယောက်ရှိရင်ပုံဆွဲကြည့်ကြည့်မှရမယ်နော်အောင်အောင်ကအနီလုံးလေးဒါဆိုရင်အောင်အောင်ဒီပထမဒုတိယတတိယစတုထဟုတ်တယ်ပြင်စမမှာရှိပါတယ်သားတို့သမီးတို့ကဲဒါဆိုရင်သားတို့သမီးတွေနားလည်ပါပြီနော်ကဲစာမျက်နှာ133ကိုတွေ့ရမှာ122မှာရှိတယ်နံပါတ်9နဲ့8ကပုံစံတူလို့ဆရာမပြန်သားထားခဲ့မယ်နော်ဟုတ်ပြီနော်ကဲ123ကိုတွေ့ရအောင်123မှာနံပါတ်4ခလေးတချို့တန်းစီရက်နေတယ်ဒစင်ရတဲ့ရှေ့ဘက်ကရေတွက်ရင်ဒုတိယနေရာမှာရှိတယ်သူ့ရဲ့နောက်မှာခလေး9ယောက်ရှိတယ်။ခလေးဘယ်နှယောက်တန်းစီရက်နေပါသလဲ။အဲ့တော့တစင်ကရှေ့ဘက်ကရေတွက်ရင်နှယောက်မြောက်မှာရှိတယ်။နောက်ဘက်မှာနောက်ဘက်ကရေတွက်မယ်ဆိုရင်နော်နောက်ဘက်မှာဆိုရင်9ယောက်ထက်ရှိသေးတယ်။ဒါကြောင့်
ပုံဆွဲပြီးတော့တွေ့ကြည့်ကြရအောင်ကလေးရေတော့ဘယ်လိုတွေ့မလဲဟုတ်ပြီနော်ဒါဆိုရင်အရှိမသူဒီနှစ်ယောက်မြောက်ဖြစ်တာပဲအတွက်ကြောင့်နှိပ်ရေးလိုက်မယ်ပြီးရင်နောက်မှာ၅ယောက်ရှိသေးတာဖြစ်တဲ့အတွက်ကြောင့်ငါကြီးလိုက်မယ်နှစ်အပေါင်းကညီများချင်းခုနှစ်ဖြစ်ပါလေကွယ်ဒါဆိုရင်အဖြေကခုနှစ်ယောက်ဖြစ်မယ်ဟုတ်ပြီနော်ကဲတာတာမီနီကိုရှင်းပါမယ်နော်ကဲနံပါတ်6ကကလေးတချို့တန်းစီရက်နေတယ်တဲ့မောင်စိုးကရှေ့ဘက်ကရေတွက်ရင်တတိယနေရာမှာရှိတယ်နောက်ဘက်ကရေတွက်ရင်ပြင်ဆင်မနေရာမှာရှိတယ်ကလေးဘယ်နှစ်ယောက်တန်းစီနေပါလဲကဲဒါဆိုပုံလေးဆွဲပြီးတော့ကြည့်ကြည့်ရအောင်ရှေ့ဘက်ကနေနံပါတ်3ရောက်မြောက်ဆိုတော့ကဲဒီအနီလေးက3ရောက်မြောက်အနောက်ကရေပြင်ဆင်မပထမဒုတိယတတိယစတုတ္ထပြင်ဆင်မဟုတ်ပြီနော်ဒါဆိုရင်ဒီပုံစံဘယ်လိုတွေ့ကြမလဲအဲ့တော့သူ့ရှေ့မှာ2ရောက်ရှိတယ်ဒါကြောင့်နေဟုတ်ပြီနော်သူ့တစ်ယောက်ရှိတာဖြစ်တဲ့ကြောင့်ဒီအနောက်မှာ၄ရောက်ရှိတာဖြစ်တဲ့အတွက်ကြောင့်၄ဒါကြောင့်အဖြေက9အဖြေဒီ9ရောက်ရှိပါလေခွေကဲဒါဆိုရင်ရမယ်နော်ကဲနောက်တစ်ခုဆက်သွားရအောင်နော်အဲ့တော့ခြေပုံလေးကိုတစ်ချက်ကြည့်ရအောင်နော်မတ္တီရာမှာတဲ့မောင်နှမတွေရှိတယ်မတ္တီရာကတတိယအငယ်ဆုံးဖြစ်ပြီးတော့စတုတ္ထအကြီးဆုံးဖြစ်တယ်သူမမောင်နှမဘယ်နှယောက်ရှိပါတည်းကဲဒါဆိုရင်တွေ့ကြည့်ကြည့်အောင်နော်အဲ့တော့တတိယအငယ်ဆုံးဖြစ်တဲ့စတုတ္ထအကြီးဆုံးဒါဆိုရင်သူ့ရှေ့မှာသူ့ရဲ့နောက်မှာဟုတ်ပြီနော်နှစ်ယောက်ရှိနေသူကတစ်ယောက်ဖြစ်တယ်သူကစတုတ္ထအကြီးဆုံးဆိုတော့အရှိရရှိရင်သူဒီ၄ယောက်မြောက်ဒါဆိုရင်သူ့ရှေ့မှာဘယ်နှယောက်ရှိလဲ၃ယောက်ရှိတယ်ဟုတ်ပါတယ်ဒါတို့တမီးတွေဒါဆိုရင်နှစ်အပေါင်းတင်းအပေါင်းသုံးညီညာချင်း6ဖြစ်ပါလေဒါဆိုရင်အဖြေကဟုတ်တယ်6ယောက်ဖြစ်ပြီဟုတ်ပြီနော်ဒါတို့တမီးတို့နားလည်မယ်နော်ဒါဆိုရင်စာမျက်နှာ124ကိုကြည့်ရအောင်124မှာဒီချိန်ရောက်ကြည့်ကြည့်ရအောင်နော်ကဲအဲ့ဒါဆိုရင်လေးချိန်ခံတက်ကိုသွားရအောင်။ကဲတာသားတို့မိမိတို့ဆီယမနဲ့အတူတူအတန်ထွက်ဖက်ကြည့်ရအောင်။ပထမမှာတဲ့ပြင်စမအထီးတဲ့ပြင်စမမှာပထမအထီးတဲ့နေရာအစဉ်ပြအိမ်များကိုအတန်ထွက်ဖက်ပါ။ကဲထွက်တတ်မယ်နော်။ပထမဒုတိယတတိယစတုတ္ထပြင်စမ။ဟုတ်ပြီနော်။ဒါတို့သမီးတို့ထွက်တတ်မယ်နော်။ကဲဒါဆိုရင်တခြားပုံစံလေးတွေ့ထားကြည့်ရအောင်။ဟုတ်ပြီနော်ကဲဒါဆိုရင်အင်သာဖြစ်ပြီးလိုက်မယ်နော်ဟုတ်ပြီဒါတို့သမီးတို့အဖြေမှန်မှန်တိုက်ကြည့်ကြပါဦးဟုတ်ပြီနော်အဖြေမှန်ကြလားဟုတ်တယ်မှန်ပြီနော်ကဲဒါဆိုရင်တာတာမီမီတို့ရေဒီနေ့ဆီယမရေအခန်း15နေရာအစဉ်ပြဂိမ်းများသင်ခန်းစာပြီးဆုံးသွားပါပြီတာတာမီမီတို့ကျေးဇူးတင်ပါတယ်မင်္ဂလာပါတာတို့သမီးတို့ရေ